ဒီတစ်ခါပြောမှာတော့ background ထည့်တာနေစပြီးတော့ character လေးတွေလမ်းလျှောက်တဲ့အကြောင်းလေးတွေပြောသွားပါမယ်အဲ့တော့စပြီးဝင်လိုက်ပြီးတော့ new blank project ကိုဝင်တာလေးကိုပြန်ပြီးပြပါမယ် sorry ခုနကဒီကဝင်ပြီးသားဖြစ်သွားတဲ့စဝင်တဲ့ရှေ့ကနေစပြီးတော့ပြန်ပြလိုက်ပါမယ်အဲ့တော့ဒီမှာ minimize လေးကိုdouble click လုပ်လိုက်ပါဒါဆိုရင်သူ့ထဲကိုစပြီးဝင်ပြီးအဲ့မှာဒီစပြီးဝင်တဲ့အခန်းလေးကိုမပြောရသေးလို့ပါဒီကတော့ crack version ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုမျိုး update သူကတောင်းပါလိမ့်မယ် 2.5.6 ကိုပေါ်နေပြီဆိုပြီးတော့update လုပ်မှလာလို့မေးပါလိမ့်မယ် update လုပ်ဖို့မလိုပါဘူးလုပ်လို့မရဘဲနဲ့ဒီဟာလေးကို close ပြန်လုပ်ရမယ်ပြီးရင်ဒီမှာပေါ်လာတယ်ဒီမှာဒါ recent project ဆိုရင်ဒါအရင်လုပ်ပြီးတဲ့ project တွေကိုဒီထဲကနေပြီးတော့ရှာလို့ရတယ် recent project ဟုတ်ပြီနော်use template ဆိုတာကိုသုံးထားတဲ့ template တွေအရင်သုံးထားဘူးတဲ့ template တွေပေါ့နော်ဒါအရင်ယူသုံးထားတဲ့ template တွေဒါကတော့ cloud project တွေကိုက save လုပ်တဲ့နေရာမှာ cloud ထဲမှာ save လုပ်ထားရဆိုရင် cloud project တွေကနေပြန်ကြည့်လို့ရတယ်online template ကတော့အများကြီးရှိတယ်ဒီ template တွေကိုဝင်ကြည့်ခြင်းအပြင် animation effect တွေဘယ်လိုသုံးလဲဆိုတာကိုလေ့လာလို့ရတယ်လို့မျိုးကိုထည့်ခြင်းတဲ့ idea နဲ့ကိုက်ညီတဲ့နေရာမှာလည်းသူတို့လုပ်တဲ့နေရာလေးကိုဝင်ကြည့်ပြီးတော့တချို့မလိုတဲ့ scene တွေကိုဖြတ်မယ်မလိုတဲ့ effect လေးတွေကို animation effect လေးတွေဖြတ်ပြီးတော့ edit လုပ်လို့ရတယ်ဒီမှာသူ့ရဲ့category လိုက်လေးတွေရှိပါတယ်နော်အဲ့တော့စပြီး empty project လုပ်မယ်ဆိုရင်ဒီမှာ open project ဆိုရင်အရင် save လုပ်ထားဘူးတဲ့ file တွေက project တစ်ခုကိုပြန်လုပ်မယ်ဆိုရင်ဒီ open project ကနေနှိပ်ပြီးဝင်ရမယ်ကိုကတော့ new empty project ကိုစပြီးသွားလိုက်မယ် new empty project ဒါဆိုရင်ဒါ new empty project စလုပ်မဲ့ scene စလုပ်မဲ့နေရာလေးကိုရောက်လာပြီအဲ့မှာဒီမှာ scene တစ်ခုသူ့ရဲ့ default scene လေးပါမယ် default scene ကတော့10 second ရှိတယ် second တိုးခြင်းဒီကနေပြီးတော့တိုးလို့ရတယ်ဒီ scene တစ်ခုတွေကနေပြီးတော့ပဲအများကြီးထည့်သွားလို့ရတယ်ပြီးရင်နောက် scene တစ်ခုကူးခြင်းလဲဆိုရင်scene မတူလို့နောက် scene တစ်ခုမှာထပ်ပြီးကဏ္ဍခွဲခြင်းလဲဆိုရင် new scenes ကိုနှိပ်လိုက်ရင်ထပ်ပြီးတော့ပေါ်လာလိမ့်မယ်နော်new scene ဆိုလို့ရှိရင် new scenes မှာblank scene ကိုယူမယ်ဆိုရင်အစအနေစလုပ်မယ်ဒီ scenes မှာဒီသုံးပြီးသားready ရှိပြီးသား template scene တွေကနေပြီး edit လုပ်ပြီးသုံးရင်းနေဆိုရင်လည်းဒီ online scene တွေကနေပြီးတော့မှဒီဟာတွေကိုရွေးလို့ရတယ်ဒီမှာသူ့ရဲ့ category လိုက်တွေရှိတယ် country site ဆိုရင် country site ဒီမှာ category လိုက်တွေရှိတယ်ပေါ့နော်ဟုတ်ပြီအဲ့လိုမဟုတ်ဘဲနဲ့ my scene ဆိုတာဒီ scene တွေကို edit လုပ်ထားပြီးတော့ကိုဒီမှာဒီကနေပြီးတော့ save လုပ်ထားတယ်ဆိုရင် my scene တွေကနေပြီးတော့ပြန်ယူပြီးသုံးလို့ရတယ်ကိုကသူပြန်ပြီးတော့ edit လုပ်ပြီးတော့ scene တွေဖန်တီးပြီးတော့နာမည်ပေးပြီးတော့ဒီကနေသိမ်းထားလို့ရတယ်အဲ့ဒါက my scene တွေကနေပြန်ယူလို့ရတယ်နောက်တစ်ခုကဒီမှာ blank scene ကနေပြီးစမယ်ဆိုတော့ဒီ blank scene ကနေပြီးတော့စအောင်နော်အဲ့တော့ဒီသူပေးထားတဲ့ default scene ကတော့သူကတော့ဒီတိုင်း blank scene ပဲဖြစ်မယ်ကိုက scene အသစ်မဟုတ်ဘဲနဲ့ template ကနေစခြင်းလဲဆိုရင်တော့ဒီ new scene ကနေပြီးတော့ online template တွေကနေပြီးတော့ဒီယူပြီးတော့သုံးလို့ရတယ်အဲ့ဒါဆိုရင်တော့ဒီအပေါ်က scenes ကိုသူပေးထားတဲ့ default scene ကို delete လေးနှိပ်ပြီးတော့ပြန်ပြီးတော့ဖျက်လို့ရတယ် scene တစ်ခုမှမကြံအောင်တော့အကုန်လုံးကိုဖျက်လို့မရဘူးကိုက scene အသစ်ကိုဒီဟာတွေသုံးနေတယ်ဆိုရင်ဒီ scene ကိုရွေးတယ်ဆိုရင်ဒီမှာ download လုပ်ပြီးတော့ဒီအောက်မှာပေါ်သွားပြီအဲ့တော့ပေါ်နေတဲ့သူ့ရဲ့ default ပေးထားတဲ့ blank scene ကိုဖျက်မယ်ဆိုရင်ဒီကနေပြီးတော့ delete scene နဲ့ဖျက်လိုက်ရင်ဒီ scene ကနေစသွားမယ်နော်ဒီမှာ delete scene လုပ်လိုက်ရင်သူက are you sure to delete the scene ဆိုတာဖျက်မှာသေးကြလားဆိုရင် yes ကိုပေးလိုက်ရင်ဒါဆိုရင် scene ကို delete လုပ်လိုက်ရင်ဒီ scene ကနေစသွားပြီပေါ့နော်အဲဆိုဒီမှာကိုရွေးချယ်ထားတဲ့ဒီ template scene ကနေပြီးတော့စပြီဒါသူ scene လေးလုံးပုံလုံးလေးကိုဒီမှာကြည့်လိုက်မယ်အဲ့တော့ဒီမှာခုတော့တဲ့ဒီ background နဲ့ဒီ character တွေလမ်းလျှောက်တာတွေမပြောခင်ဒီ scenes လေးတွေကိုအမျိုးစုံလုပ်တဲ့ဟာလေးကိုထပ်ပြီးဆက်ပြောလိုက်မယ်အဲ့တော့ new scene ဆိုပြီးပေးလိုက်မယ် new scene မှာ blank scene ရှိတယ်ဒီဟာတွေက animated scene တွေ online scene တွေသူ ready made template scene တွေဘာလို့ blank scene ပဲထပ်ပို့လိုက်မယ်အဲ့တော့ဒီရဲ့ scene ရဲ့ဘေးမှာလည်းခလုတ်လေးတွေရှိတယ်ဒီအပေါ်ကဟာ copy scene ဆိုတာကဒီ scene ကို copy နောက်တစ်ခုဒီ scene ကိုပဲဆက်သုံးနေတယ်ဆိုရင်ဒီဟာလေးကိုနှိပ်လိုက်ရင် copy scene ဆိုသူ့အောက်မှာဒါ scene တစ်ခုအသစ်တစ်ခုရောက်သွားတယ်သူနဲ့တပုံစံနဲ့တူတဲ့ scene တစ်ခုကဒီအောက်ဆုံးမှာကြာသွားမှာသူ့အောက်မှာတော့မကြာဘူးအသစ်အောက်မှာကြာသွားပြီဆိုရင်ဒီ scene နဲ့ဒီ scene နဲ့ကိုနေရာလဲခြင်းနေဆိုရင်ဒါလေးကိုထောက်ပြီးရတယ် left click နဲ့ပဲဒီလို drag လုပ်ပြီးတော့ရွှေ့သွားလို့ရအပေါ်ဆုံးထိလဲဆွဲရွှေ့လိုက်လို့ရတယ်ဒါက scene တွေကိုရွှေ့တာပြီးရင်ဒီမှာဒီမြားလေးက export scene ဆိုတာနှိပ်လိုက်ရင် my scene တွေကိုရောက်သွားပြီးတော့ save လုပ်လို့ထားလို့ရတယ်နောက်ပိုင်းသုံးရင် my scene တွေကနေယူသုံးလို့ရတယ်
ဒါက replace scene ဆိုတာဒီ scene အစားနောက်တစ်ခုအစားထိုးသုံးနေတယ်ဆိုဒီကနေ replace scene နဲ့လုပ်လို့ရတယ် delete မလုပ်ခင်နဲ့ဒီကတော့ favorite ဒီ scene ကိုအကြိုက်ဆုံးပဲဆိုရင် favorite star လေးပေးသတ်မှတ်ထားခဲ့ရင်လည်းနောက်ပိုင်းပြန်ရှာရင်လွယ်အောင် favorite တွေပဲကြည့်မယ်ဆိုပြီးတော့သုံးလို့ရတယ်ပေါ့နော်အဲ့တော့new scene blank scene ကနေပြီးတော့ပဲစပြီးသုံးမယ်အဲ့တော့ blank scene ကအောက်ရောက်နေတဲ့အတွက်အသစ်မလုပ်တော့အပေါ်ရွှေ့တာလေးပြရင်လည်းဒီကနေပြလိုက်မယ်အဲ့တော့ဒီ scene ကိုနှိပ်လိုက်ရင်ဒါ blank scene ဟုတ်ပြီနော်အဲ့တော့ scene တွေအသုံးပြုပုံနဲ့ scene စီရဲ့ဘေးရ button လေးတွေအကြောင်းပြောပြီးသွားပြီဆိုတော့စပြီးတော့ background လေးစထည့်တာကိုပြောပါမယ်ဒီအောက်မှာဘာမှရှိတယ် background ဆိုတာလေးကိုနှိပ်လိုက်မယ်အဲ့ဒါဆိုရင် background ဆိုတာလေးဒီဘက် timeline မှာပေါ်လာပါပြီbackground ဆိုတာလေး timeline မှာပေါ်လာလို့ရှိရင်ဒီ plus sign လေးကိုပေါင်းလက္ခဏာလေးကိုနှိပ်လိုက်မယ်နှိပ်လိုက်ရင်ဒီမှာ background တွေရွေးလို့ရတယ် image background ရယ် background color ရယ်ဒါကတော့ရိုးရိုး color တွေကြီးပဲဟာမျိုးသုံးနေတယ်ဆိုရင်ဒီကနေသုံးလို့ရတယ် image background ကတော့အများကြီးရှိတယ် simple ရှိတယ် landscape ရှိတယ် person ရှိတယ် video ရှိတယ် video background ကတော့ video clip အနေနဲ့လှုပ်ရှားမှုတွေနဲ့ပါတဲ့ background မျိုးသုံးရင်ဒီအောက်သုံးမယ်ဒါ lines တွေနဲ့ဖန်တီးထားတဲ့ဟာဒါကတော့အခြားပေါ့နော် background ကိုအဲ့အနေယူသုံးလို့လည်းရတယ်ခုလောဆယ်တော့ simple background သို့မဟုတ်ရှင်းအောင်လို့ဒီ background color တဲ့ဟာလေးကိုပဲတစ်ခုပဲယူသုံးလိုက်မယ် background color လေးတစ်ခုပဲယူပြီးသုံးလိုက်မယ် okay ဒါဆိုရင်ဒါ background color ဒီအပြာရောင်လေးကိုယူလိုက်ပြီရွေးပြီးတော့ရင် background ကလည်းဒီတိုင်းပဲဘာမှထပ်လုပ်စရာမလိုဘူးပြီးရင် image ဟိုဟာတွေ rows တွေဒီလူပုံလေးတွေ character တွေထည့်တာကိုပြောမယ်ဒီလူပုံလေးကိုနှိပ်လိုက်မယ် rows ကိုနှိပ်လိုက်ရင် rows ကိုနှိပ်လိုက်ရင်ဒီမှာသူ့မှာပေးထားတဲ့ဒီ rows တွေအများကြီးကြာလာလိမ့်မယ်ဒီ free version မှာတော့တချို့ဟာတွေကကန့်သက်ထားတာရှိတယ်ဒီ pro version မှာတော့သူ့အတိုင်းတာထိအများကြီးရတာရှိတယ်နော်ဒီ blue ပုံတွေအကုန်လုံးသုံးလို့ရတယ်ဒီထဲမှာကိုကြိုက်တဲ့ပုံကိုသုံးလို့ရတယ်ဥပမာဆိုရင်ဒီပုံလေးကိုသုံးမယ်ဆိုပါတော့နော်ဒီပုံလေးကိုဆိုရင်ဒီပုံလေးကို click နှိပ်လိုက်မယ်တစ်ချက်အဲ့လိုရွေးပြီးသွားပြီဆိုတာနဲ့သူ့ကိုဘယ်လို action ကနေစထည့်မလဲဆိုတဲ့ဟာကိုဒီခါလေးရွေးပေးလို့ရတယ်ခါလေးရွေးပေးရမယ်ဥပမာဆိုရင်လမ်းလျှောက်ပြီးဝင်လာတာလားဆိုရင် talk and smile ကိုရွေးလိုက်မယ်လမ်းလျှောက်လာတဲ့ပုံလေးကိုပြမှာမို့လို့ကျန်တာလည်းဒီမှာတစ်ခုချင်းစီရွေးလို့ရတယ်ကိုရွေးခြင်းတဲ့ဟာရဲ့ပုံစံကိုဒီဘက်မှာဒီဘက်အကွက်မှာခဏလေးစောင့်လိုက်တာနဲ့ preview လေးပေါ်လာရင်အနေထားကိုကြည့်ပြီးတော့ကြိုက်ရင်ကိုယ့်ရဲ့သုံးမဲ့ script နဲ့ဒီကိုယ့်ရဲ့ video ရဲ့သဘောတရားနဲ့ကိုက်ညီတယ်ဆိုရင်ရွေးလို့ရတယ်စင်မဟုတ်ဘူးဆိုရင်ပြန်ပြောင်းညင်လဲရတယ်ပေါ့နော်ဒါဒီမှာမျိုးစုံရှိတယ်ဒီမှာ instructed ဒါစာသင်နေတဲ့ပုံဆိုရင်ဒီဟာလေးသုံးလို့ရတယ်အဲ့တော့ခုလောဆယ်တော့လမ်းလျှောက်တာလေးကိုပြချင်တဲ့အတွက်ကြောင့်မလို့ talk and smile လေးကိုရွေးလိုက်မယ်အဲ့တော့ဒီ image လေးဒီကိုဒီ row လေးဒီကိုရောက်လာပြီဆိုရင်သူ့ကိုလိုချင်တဲ့နေရာကိုရွှေ့လို့ရတယ်ဒီဘက်ကိုရွှေ့မယ်ဆိုရင်ဒီဘက်ကိုရွှေ့မယ်ဆိုရင်ဒီမှာနေရာချလိုက်မယ်နေရာချလိုက်ပြီးသွားရင်သူ့ကိုဖိထားလိုက်တာနဲ့သူက active ဖြစ်သွားပြီအဲ့တော့နောက်ဒီက star လေးကိုနှိပ်လိုက်လို့ရှိရင်ဒီမှာ flip horizontally ဆိုတာကဟိုဘက်ဒီဘက်ပြောင်းနေတာဆိုရင်ဒါလေးကို flip horizontally နှိပ်လိုက်ရင်သူဒီဘက်ကိုလမ်းလျှောက်တဲ့ပုံစံလုပ်လို့ရတယ်အဲ့တော့သူ့ကိုဒီဟာလေးနှိပ်ပြီးတော့ preview လေးကြည့်ကြည့်မယ်အစအနေစကြည့်နေတယ်ဒီများလေးကိုပဲဒီလိုလေးဆွဲလိုက်မယ်သူစကားပြောနေတာအဲ့တော့ဒီမှာသူကဒီနားမှာသူကဘာလို့ပျောက်သွားရလဲဆိုရင်အဲ့တော့ဒီမှာလည်းတခြား animator တော့လို့ပဲသူဝင်လာတဲ့ entry effect နဲ့ exit effect ဆိုပြီးရှိတယ်enter effect ကဒီ name ဆိုတဲ့ဟာ enter effect သူစဝင်လာတဲ့ effect လေးကိုကဘာမှမထည့်ထားလို့ဒါ name ဖြစ်နေတယ်အဲ့ဒါကို double click နှိပ်လိုက်ဒီပေါ်လေးကို name ဆိုတဲ့ဟာလေးကို double click နှိပ်လိုက်ဒီမှာဒီလူပုံရဲ့ role ရဲ့နာမည်က boss ပေါ့နော်အဲ့မှာဒီမှာ name ကို double click နှိပ်လိုက်ရင်ဒီမှာ animation effect တွေအများကြီးပေါ်လာမှာဒီမှာ name ဒီမှာ hand draw ဆိုလက်နဲ့ဆိုတော့ဒါပေမဲ့ဒီ hand draw function ကတော့ကျွန်တော်ကြည့်ကြည့်တာဒီ crap version မှာလုပ်လို့မရဘူးကျန်တဲ့ဟာတော့သူ့ကိုဘယ်လိုဝင်လာမလဲဆိုတော့အများကြီးကြည့်လို့ရတယ်ဒီမှာလဲအဲ့တော့ဘယ်ဘက်ကနေပြီးတော့ fade in လုပ်ပြီးဝင်လာတဲ့ဟာလေးကိုရွေးလိုက်မယ်သူဘယ်ဘက်ကနေဝင်လာပြီးလမ်းလျှောက်တာလေးပြခြင်းလို့ဒါလေးကိုချက်နှိပ်လိုက်မယ်ပြီးရင်ဒီအောက်ကဟာလေးကို okay ပေးလိုက်ရင်ရပြီအဲ့တော့ play preview လေး play ကြည့်လိုက်မယ်သူဝင်လာပြီနော်ပျောက်သွားပြီဘာလို့ပျောက်သွားလဲဆိုတော့ဒီမှာ exit effect
fake out ဆိုတာလေးရှိတယ်သူ့ကို fake out ဆိုတာလေးပေါ်လာတဲ့သူ့ကိုဒီ4 second မှာပျောက်စေခြင်းနဲ့ဆိုရင်4 second ကို fake out ရွှေ့လိုက်ရင်4 second ကြာရင်4 second ကြာရင်သူပျောက်သွားလိမ့်မယ်အဲ့ဒါလေးအချိန်မပေးခြင်းပဲနဲ့အဲ့ဒါလေးပဲကပ်ပြီး preview ကြည့်ခြင်းနဲ့ဆိုဒီဟာလေးကိုဒီနားလေး3 second လောက်ကနေစပြီးတော့ play ကြည့်လိုက်မယ်4 second ကြာရင်ပျောက်သွားတယ်အဲ့တော့မပျောက်ချင်ဘူးဆိုရင်သူ့ကိုပျောက်တာကိုဘယ်လိုပုံစံနဲ့ပျောက်သွားခြင်းတာလဲဒါမှမဟုတ်ရင်အမြဲတမ်းပေါ်စေခြင်းတာလားဆိုရင်သူ့ရဲ့ exit effect ပေါ့နော်တခြား animator တို့လိုမျိုး exit effect ထွက်သွားတဲ့ animation effect လေးကိုသိခြင်းနဲ့ဆိုရင်ဒါလေးကိုပြောင်းခြင်းနဲ့ဆိုရင်ဒါလေးကို double click နှိပ်လိုက်ရင်ရပြီအဲ့ဒီမှာဘာမှမလုပ်ချင်ဘူးဒီတိုင်းပဲထားမယ်ဆို none already display ဆိုတာကအမြဲတမ်း already display ဆိုတာအမြဲတမ်းပေါ်စေခြင်းနဲ့ဆိုရင်ဒီ already display ဆိုရင်နှိပ်လိုက်မယ်ပြီးရင် okay ပေးလိုက်မယ်အဲ့ဒါဆိုရင်တော့ဒီအကောင်လေးကဒီရှိတဲ့ဒီ scene 7 minutes ရှိရင်7 minutes လုံးမှာသူကအမြဲတမ်းပေါ်နေမှာဒီ already display ဆိုတဲ့ဟာဘယ်နာကိုရွှေ့မလို့ရွှေ့ခြုံသူက animation effect ဆိုပေမဲ့အမြဲတမ်းပေါ်မဲ့ဟာဖြစ်တဲ့အတွက်ကြောင့်မို့လို့ကြိုက်တဲ့နေရာရှင်းအောင်ဒီဘက်ဒီပို့ထားလိုက်ရဒီနားပို့ထားလိုက်ရတယ်ဒီ10 second ရှိရင်10 second လုံးဒီရုပ်လေးကပေါ်နေမှာပဲဖြစ်တယ်စောင့်ကြည့်လိုက်မယ် already display ဖြစ်တဲ့အတွက်ပြောင်းမသွားဘူးတောက်လျှောက်ပေါ်နေမယ်နော်တကယ်လို့10 second မဟုတ်ဘဲနဲ့12 second တိုးခြင်းနဲ့ဆိုရင်လည်း12 second အထိသူကပေါ်နေမှာပဲဒီနားနေဆက်ပြီးကြည့်လိုက်မယ်အဲ့ဒါ already display နော်တကယ်လို့4 second လောက်မှပျောက်သွားခြင်းနဲ့ဆိုရင်fade out နော်အဲ့မှာဒီဟာလေးကိုပဲတကယ် click နှိပ်ပြီးတော့ကိုကြိုက်တာကိုရွေးလို့ရတယ်ဒီမှာခုံပြီးထွက်သွားခြင်းလားနော် bounce out right ညာဘက်ကိုခုံထွက်သွားခြင်းနဲ့ဆိုရင်ခုံထွက်ပြီးပျောက်သွားခြင်းနဲ့ဆိုဒါလေးရွေးကြည့်လိုက်မယ် okay အဲ့တော့ဒါလေးကိုဒီဘားလေးကိုပဲဆွဲပြီးတော့ကိုလိုချင်တဲ့နေရာကိုချပြီးစကြည့်လို့လည်းရတယ်ဒီကနေနှိပ်ပြီးတော့ကြည့်ရင်တော့အဆုံးပြီးမှသူကအစပြန်စမှာဆိုတော့အချိန်နဲ့ကုန်နိုင်တယ်အဲ့တော့ဒီက bounce out right ကို5 second မှာခုံထွက်သွားတဲ့ effect လေးနဲ့ကြည့်လိုက်မယ်ဟောပျောက်သွားပြီနော်5 second မှာညာဘက်ကို bounce out ဆိုပြီးတော့ခုံပြီးတော့ထွက်သွားတဲ့ဟာလေးနဲ့ပြလာတယ်ပေါ့နော်အဲ့တော့ဒါလေးကို already display ပြန်လုပ်လိုက်မယ်ဒီစီးမှာ already display ပဲသူ့ကိုတောက်လျှောက်ပြထားခြင်းတဲ့အတွက်ကြောင့် already display လေးပဲလုပ်လိုက်ပြီအဲ့တော့နောက်တစ်ခုကဒီမှာဒီ row တွေလာတိုင်းအပေါ်မှာဒီဘက်မှာကွက်လေး2ကွက်ရှိတယ်ဒီအပေါ်ကဟာလေးကတော့ဒါ animation entry animation ပေါ့နော်အဝင်လာတဲ့ animation effect လေးဒီသူနဲ့တန်းတန်းမှာရှိတာအထွက် animation တကယ်လို့မထွက်ချင်ဘူးဆိုရင်လည်း already display ဒီအောက်မှာရှိတယ်ဒီအောက်မှာရှိတဲ့ဟာသူ့ရဲ့ row လေးရဲ့ဒီ animation ပုံစံသူ့ရဲ့အဝင်အထွက်မဟုတ်ဘဲနဲ့သူ့ရဲ့အမြဲတမ်းလုပ်နေရမယ့် animation effect လေးအဲ့တော့ဒီဟာကသူကဘာနဲ့ကျွန်တော်တို့ကစထည့်ထားလဲဆိုရင် talk and smile နဲ့စထည့်ထားတယ် talk and smile အဲ့မှာပြောင်းနေတယ်ဆိုရင်လည်းဒီပုံလေးတွေပြောင်းလို့ရတယ်နော်ဒီမှာပြောင်းလို့ရတယ်ဒီမှာ webcam ပြောင်းလိုက်ပြီဆိုရင် webcam ဖြစ်သွားပြီအဲ့တော့ webcam ကဘယ်လိုလုပ်လဲဆိုတော့ webcam ပုံစံလေးဒါပေမဲ့သူလုပ်တဲ့ဟာလေးကဒီမှာ spec ကိုဆက်ကြည့်လိုက်ရင်ဒီတိုင်းပဲရက်သွားတယ်ဒီတိုင်းပဲရက်သွားခြင်းကဘာကြောင့်လဲဆိုရင်ဒီမှာရှိတဲ့ effect ကိုနည်းနည်းလေးရှည်ပေးမှရမယ် animation time ပေါ့နော် animation ကြာတဲ့ချိန်ကိုဒါလေးကိုဆွဲပြီးတော့ webcam ကို5 second လောက်ထိပြောချင်တယ်ဆိုရင် webcam ကို5 second အထိနေရာချလိုက်ရင်ဒါ webcam ဆိုရသူ့ရဲ့အမူအရာ5 second အထိလုံနေမှာဖြစ်တယ်မပြီးသေးဘူးဒါ5 second အထိလုံနေမယ်5 second ကျော်သွားရင်ရက်သွားပြီ webcam နော်ဟုတ်ပြီအဲ့တော့ webcam 5 second အထိရက်သွားပြီးသွားရင်နောက်ထပ်ပြီးတော့နောက် action တစ်ခုထပ်လုပ်ရှင်နေဆိုရင်ကြတော့ဒီမှာအလွယ်တကူပဲ plus sign လေးကိုထပ်ထည့်လိုက်မယ်ဒါ action plus ပဲပေါ့နော် animator မှာဆို action plus လို့ပဲဒီဟာလေးကိုနှိပ်လိုက်ရင် another action တစ်ခုကိုထပ်ပြီးတော့ရွေးလို့ရမယ်အဲ့တော့ဒီမှာ webcam ပြီးသွားတော့သူ့ကိုinstructed နော်စာသင်နေတဲ့ပုံစံမျိုးလေးပြခြင်းနေဆိုရင်ဒီ instructed လေးကိုရွေးလိုက်ပြီဆိုတော့ instructed လေးကိုလည်း2 second လောက် instructed လုပ်ရှင်နေဆို9 second အထိ instructed လုပ်ခိုင်းလိုက်မယ်ဒီမှာ play ကြည့်လိုက်မယ်ဒီ3 second လောက်ကနေပဲစခိုင်းလိုက်မယ်အစကနေစခိုင်းရင်လည်းရတယ်3 second လောက်ကနေဒီဟာလေးကို mouse လေးနဲ့ဖိပြီးတော့ရွှေ့ပြီးတော့ click လုပ်လိုက်မယ်ဟောဒီမှာစာသင်တဲ့ဟာ3 second ပြီးရင်ရက်သွားပြီဒီတိုင်းပဲနော်နောက် action တစ်ခုမလုပ်သေးသေးဒီတိုင်းပဲရက်သွားမယ် instructed ကိုအကြာကြီးလုပ်ရှင်နေဆိုရင်ဒါလေးကိုပဲဆွဲပြီးတော့အတူ short လုပ်လို့ရတယ်အဲ့တော့ဒီမှာ5 second နဲ့8 second လောက်ဒီ instructed လုပ်ခိုင်းလိုက်နော်အဲ့လိုကြာလာတဲ့မြတ်ကိုယ့်ရဲ့ scene ကလည်းမပြီးသေးဘူးဆက်ပြီးကြာအောင်မယ်ဆိုရင်12 second လေးမှာ15 second လောက်ထိဆက်ပြီးတော့ပြခိုင်းလိုက်မယ်
short ခြင်းလေအကုန်လုံးပြီးသွားလို့စောစောပြီးသွားလို့15စက္ကန့်မှန်းထားပြီမယ်12စက္ကန့်လောက်မှပြီးသွားရဆိုရင်လေဒီကနေပြန် short လို့ရတယ်အဲ့တော့ဒီနားလေးဒီနေရာအထိပြီးသွားပြီပြီးသွားနေရာလေးကိုပြန်ကြည့်ရင်လည်းဆိုရင်ဒီဟာလေးကိုပဲဆွဲပြီးတော့ခေါ်လာလိုက်ရင်ရပြီအဲ့တော့ instructed ပြီးသွားရင်နောက်တစ်ခုသူ့ကိုလမ်းလျှောက်ခိုင်းတဲ့ဟာလေးတစ်ချက်ပြခြင်းနဲ့ဆိုရင်ဒီမှာပြပါမယ်အဲ့ဒီတေချာလေးဆက်ကြည့်ထားပါအဲ့တော့ဒီ plus sign လေးကကိုလိုချင်တဲ့ animation ကိုထပ်ထည့်တာဒီ box လေးကြာလာရင်နာမည်လေးနဲ့ box လေးကကိုလိုချင်တဲ့ animation ကိုကြာတဲ့အချိန်စက္ကန့်ပေါ်မူတည်ပြီးအတိုး short လုပ်တာဒီအပေါ်ကဟာကကိုလိုချင်ကိုထည့်တဲ့ဇက်ကောင်လေးဝင်လာတဲ့အနေထားဘယ်လို animation နဲ့ဝင်လာလဲဆိုတာပြတာဒီဟာကကိုထည့်ထားတဲ့ဇက်ကောင်လေးဘယ်လိုထွက်သွားစေခြင်းလဲဒါမှမဟုတ် audio display အမြဲတမ်းပေါ်ထားမှာလားဆိုတာလေးကိုပြတာဒီဟာလေးကို audio display ကတော့ဘယ်နေရာထားရတယ်ဥပမာ fade out ပျောက်သွားခြင်းလဲဆိုရင်တော့8စက္ကန့်မှပျောက်ပြီးနောက်တစ်ကောင်ထည့်ခြင်းလဲဆိုရင်8စက္ကန့်မှဒီကို fade out ပေးပြီးတော့နောက်တဲ့ရောက်ကို9စက္ကန့်မှထည့်ပေးလို့ရတယ်အဲ့လိုနှစ်ခုထည့်တဲ့ဟာတော့နောက်တစ်ခုမှထပ်ပြီးတော့နောက်ဗီဒီယိုတစ်ခုမှပြသွားပေးမယ်ခုလောဆယ်လမ်းလျှောက်တဲ့ဟာလေးကိုပြောမယ်ဆိုရင်ဒီမှာ plus sign လေးကိုနှိပ်လိုက်မယ်အဲ့တော့ဒီမှာရှိတယ် all ရယ် talk ရယ် talk မှာမျိုးစုံရှိတယ် long talk talk and smile လို့မျိုးစုံရှိတယ်emotion စိတ်ခံစားချက်ကိုသူမှာရည်တာငိုတာဝမ်းနေတာဒီဟာတွေလုပ်ပြီးတော့ထည့်လို့ရတယ်ခုပိုင်းတော့လမ်းလျှောက်တဲ့ဟာလေးကိုပြောမှဖြစ်တဲ့အတွက်ကြောင့်မလို့ motion ကိုရွေးလိုက်မယ်ဒီဘက်က sit ထိုင်တဲ့အနေထားအဲ့တော့ motion မှာ walking လေးကိုရွေးလိုက်မယ်ဒီဘက်က preview လေးကိုကြည့်လို့ရတယ် walking မှာ walking 2 4ဆိုပြီး walking style လေးတွေမျိုးကွဲသေးတယ်အဲ့တော့ဒါလေးတစ်ခုပဲလွယ်တကူ select လုပ်လိုက်မယ်အဲ့တော့လမ်းလျှောက်တော့မယ်အဲ့တော့ဒီအောက်ကပေါ်လာတဲ့ဟာတွေက walking အဲ့တော့ walking လမ်းလျှောက်တာကို8စက္ကန့်နဲ့12စက္ကန့်ထိလျှောက်ခိုင်းလိုက်မယ်ဟုတ်ပြီကျွန်တော်တစ်ချက်ကြည့်ပြမယ် preview လေးနော်ပြမယ် instructed ပြီးသွားရင် walking လမ်းလျှောက်နေတယ်ဟုတ်ပြီလမ်းလျှောက်တယ်ဒါပေမဲ့လမ်းလျှောက်တာသူလမ်းလျှောက်တာမရွေ့ဘူးဖြစ်နေတယ်နော်သူလမ်းလျှောက်တာမရွေ့ဘူးဖြစ်နေတစ်ချက်ပြန်ကြည့်မယ်ဒီ instructed ကနေပြီးတော့စကြည့်လိုက်မယ်ဝိစာသင်နေတယ်ပြီးရင်လမ်းလျှောက်မယ်လမ်းလျှောက်တဲ့ပုံစံကတော့အပြည့်ပဲနေရာမရွေ့ဘူးဖြစ်နေတယ်နေရာရွေ့ခြင်းဘယ်လိုသုံးရမလဲဆိုတော့ဒီအပေါ်မှာ animation အဝင် animation ပြီးရင် animation တွေဇက်တိုက်ဆက်ပြီးလုပ်ခိုင်းနေတယ်ဆိုရင်ဒီ plus sign လေးနဲ့ဆက်ပြီးလုပ်လို့ရတယ်ဒီအောက်က action တွေဆက်သွားသလိုပဲ animation တွေထပ်တိုးခြင်းဒီ plus လေးနဲ့ထပ်တိုးရတယ်အဲ့တော့ fade in left ဆိုတာတော့ဝင်လာတော့ဘယ်ဘက်ကနေဝင်လာတဲ့ဟာလေးမပြမယ်ခုလောတဲ့ scene screen မှာမရှိဘူးဝင်လာပြီဘယ်ဘက်ကနေ fade in left အဲ့ဒါပြီးရင်လမ်းလျှောက်ခြင်းလဲဆိုရင်ဒါလေးကို plus sign လေးကိုနှိပ်လိုက်ရင်အဲဆိုဒါ background ကြီးဖြစ်သွားတယ်ဖြတ်ခြင်းလဲဆိုရင်လည်းဒီ fade in left ကနေပြီးတော့ဘေးမှာရှိတဲ့ animation တစ်ခုထပ်ထည့်မယ်ဆိုတဲ့အတွက်လမ်းလျှောက်တာသူကလမ်းလျှောက်တဲ့ပုံပဲရွေ့တာမပါတော့ရွေ့တာလေးထည့်နေတဲ့အတွက်ဒီ plus လေးကိုနှိပ်လိုက်မယ်ဒီမှာ move ဆိုတာလေးကိုရွေးလိုက်မယ်နော်ဒီထဲက move ဆိုတာလေးကိုရွေးလိုက်မယ်တကယ်လို့ခုံတာဆက်ပြီးလမ်းမလျှောက်ချင်ခုံုံမဲ့ဆိုတဲ့အားလေးပေါ့နော်အဲ့တော့ဒီမှာတော့လမ်းလျှောက်တဲ့အပိုင်းကိုပြမှာဖြစ်တဲ့အတွက်ဒီ move ဆိုတာလေးကိုရွေးလိုက်မယ်ပြီးရင် okay ပေးလို့ရတယ်တန်းပြီးတော့ default နဲ့ okay ပေးခြင်းလည်းရတယ်ဒီ move မှာသူ့ရဲ့ type တွေမျိုးရှိတယ်လမ်းဖြည်းဖြည်းပဲရှောက်မှာလားပေါ့နော် slow step and slow stop ဒါက constant speed နဲ့เนาะတပြေးညီပုံသေးအချိန်နဲ့ရှောက်မှာလားဒါကတော့fluctuate ပေါ့နော်တက်လိုက်ကြလိုက်နဲ့ရှောက်မှာလားပေါ့နော်ဥပမာဆိုရင်ဒီလှေကားတစ်တွေပါတဲ့ဟာမျိုးတက်ချင်တယ်ဆိုတော့ဒီဟာမျိုးရွေးရမယ်ပြီးဒါ robot ပေါ့နော်ဒါသူ့ရဲ့ design လေးပြီးရင်ဒီမှာခုံပြီးသွားတဲ့ဟာတွေအများသောအားဖြင့်တော့ step constant speed သို့မဟုတ် step slow step and slow stop လေးကိုရွေးလိုက်မယ်ပြီးရင် okay ပေးလိုက်မယ်ဒါဆိုရင်တော့သူရဲ့ move ကရသွားပြီဒါပေမဲ့သူ move ကဒီ walking အစမှာစပြီးတော့ move မှာဖြစ်မှာဒီဘက်ဒီမှာ instructed မှာ move နေအဆင်မပြေဘူးအဲ့တော့ဒီဟာလေးကကြိုက်တဲ့နေရာကိုရွှေ့လို့ရတယ်ဒီ walking set ကနေစပြီးတော့ walking အဆုံးထိသူ့ကိုတပုံစံနဲ့အောက်က walking နဲ့အတူ move လုပ်ပေးလိုက်ရင်ရပြီဒီမှာ play ကြည့်လိုက်မယ်သူရွေ့သွားပြီဒါပေမဲ့ direction ကကိုယ်ကမပေးထားရတော့ကြောင့်မလို့သူရွေ့တာကြီးက direction အောက်ကိုဆင်းသွားတယ်နော်ဒီမှာစပြီးတော့ move ဆိုတာလေးထည့်လိုက်ကြရသတိပြုရမှာဟာလေးတစ်ချက်ပြပါမယ်
ဒီနေ့နော် sorry စအနေပြန်ပြမယ်ဒါလေးပြန်ဖြတ်လိုက်မယ် right click လေးထောက်ပြီးတော့ဖြတ်ချင် right click ထောက်ပြီးတော့ delete animation ဆိုတာနှိပ်လိုက်ရင်ရပြီနော်အဲ့တော့ပြန်ထည့်မယ်ဆိုရင်ဒီမှာ plus sign လေးကိုနှိပ်လိုက်မယ် move ကိုရွေးလိုက်မယ် okay ပေးလိုက်မယ်ပြီးရင်ဒီမှာမပေါ်လာစကြရဒီ move ကိုဒီကိုရွှေ့လိုက်မှရမယ်နော်နားလေးစမ်းကြည့်လိုက်မယ်ခဏလေးနော်သူကြားထဲမှာ action တွေခံလိုက်တဲ့နည်းလေးလွဲသွားတစ်ခါလေအဲ့လိုပဲလွဲသွားရင်ပြန်ပြီးတော့ပြန်လုပ်ကြည့်ရတယ်ရှိတယ်မှန်ဆိုသူကဟို animator တို့လိုပဲမြားလေးပေါ်လာမှာအဲ့မြားလေးနဲ့နေရာရွှေ့ပေးရအောင်ဒီပြန်ဒီမှာမြားလေးပေါ်လာပြီနော်တကယ်လို့မြားလေးမပေါ်ခဲ့ဘူးဆိုရင်ဒီကနေသူကဒီတက်သွားနေရနေဒီကိုရွှေ့လာတဲ့နေရာလေးကဒီကောင်လေးကိုနှိပ်လိုက်လို့မြားလေးပေါ်လာပြီနော်အဲဒါဆိုရုပ်ပုံနှစ်ထပ်ဖြစ်သွားပြီအဲကြရင်ကိုကဒီနားလောက်ထိလမ်းလျှောက်ခိုင်းပါဆိုရင်ဒီထိရွှေ့လိုက်ရတယ်အပြင်ထိထွက်သွားတာဆိုရင်ဒီအပြင်ထိထုတ်လိုက်ရင်ရတယ်ဒီနားလောက်ထိပဲလျှောက်ခိုင်းလိုက်မယ်အဲဆိုရင်ပြန်ပြီးတော့ preview လေးကြည့်မယ်နော်ရွေ့သွားတဲ့အတိုင်းပဲညံနေတယ်ဆိုတော့ဒီ move ဆိုတဲ့ဟာလေးကိုနည်းနည်းခက်ရှည်လေးဆွဲပေးရမယ်သူနဲ့တူလောက်ဆွဲကြည့်လိုက်မယ်အဲဒါဒီစပြီးသူလမ်းလျှောက်တဲ့ချိန်ကစပြီး move နဲ့လမ်းလျှောက်တာနဲ့ကိုတွဲပြီးတော့အချိန်တူလေးပေးလိုက်ရင်လမ်းလျှောက်တာပုံမှန်လေးဖြစ်သွားပါမယ်ဟုတ်ပြီ welcome လုပ်နေတယ်ပြီးရင် instructed လုပ်နေတယ် instruction ပေးပြီးသွားရင်လမ်းလျှောက်ပါပြီဒါဆိုရင်အဆင်ပြေသွားပါပြီလမ်းလျှောက်တဲ့ကြာချိန်လေးကကြာဒီအောက်က walking time လေးကိုကြာလို့ရှိရင်လေလျှောက်တာနှင်းပဲလျှောက်လေမြန်လို့ရှိရင်ဒါလေးချုံလိုက်လေလျှောက်တာနှင်းပဲလျှောက်လေအရင် animation software တွေလိုပါပဲဒါလေးကိုမြန်လေးလျှောက်လိုက်မယ်ဖြည်းဖြည်းချင်းလျှောက်ဖို့အချိန်လေးကိုတိုးပေးလိုက်မယ်ဒါလေးကို preview လေးပြန်ကြည့်မယ်အစားကနေစပြီးတော့လမ်းဟိုဒါဖြည်းဖြည်းချင်းလျှောက်တာလေးဖြစ်သွားပါပြီအဲဆိုရင်လမ်းလျှောက်တာလေးရက်သွားပါပြီအဲ့တော့ဒီခန်းမှာတော့ဒီ background တွေသုံးတာရယ် scenes တွေကိုsave လုပ်တာတွေ delete လုပ်တာတွေနေရာရွှေ့တာတွေကိုပြောသွားတယ်ပြီးရင်ဒီ animation အဝင် animation ရဲ့အထွက် animation ပြောင်းနေတာရယ်အမြဲတမ်းပေါ်အောင်လုပ်ချင်တာရယ်ပြီးရင် animation မှာဝင်လာတော့တစ်မျိုးပြီးရင် character တွေပြောင်းသွားပြီးတော့ဒီ welcome ကနေ instructed walking မှာလာ move ပါထည့်တာမျိုးတွေဒါလေးတွေကိုတစ်ဆင့်ချင်းစီပြသွားပါတယ်အဲ့ဒါလေးတစ်ချက်ကြည့်ပြီးတော့လမ်းလျှောက်တာလေးကိုတစ်ချက်လုပ်ကြည့်ပါအဆင်မပြေရင်လည်းထပ်ပြီးတော့မေးပေးလို့ရပါတယ်နောက်ပိုင်းခန်းနေကြရင်လည်းနောက်ဟာတွေလုပ်တဲ့ချိန်ကျရင်လည်းဒါလေးတွေပြန်ထည့်ပြီးတော့ပြောရင်းနဲ့ပဲပို့ပြီးတော့မြင်သွားမှာဖြစ်ပါတယ်ဒီပိုင်းလေးကတော့ဒီလောက်ပါပဲ